ကနေ့မှာတင်ဆက်ပေးစတဲ့ပုံမြင်ကောင်းလေးတစ်ပုဒ်ကတော့ရဲတိုက်ကြီးတဲ့ကပကြီးကဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါပုံမြင်လေးကိုစတင်လိုက်ပါတော့မယ်။ရှိရှိတော့ကကြွက်ဖြူမလေးရဲ့ကြွက်ညူရဲ့ကြွက်ဦးလေးကြီးရဲ့အဆွေခင်မိုးမိတ်ဆွေ၃ဦးရှိကြတဲ့သူတို့၃ဦးဟာစူးစမ်းလေးလာတဲ့ဝါသနာမျိုးတွေရှိကြတယ်။ခရီးသွားပြီးစွန်စားလို့ကြတဲ့သူတွေလည်းဖြစ်ကြပါတယ်။သူတို့မှာကောင်းကင်ခရီးကသွားလို့ရတဲ့ရင်းမြလေးတစ်ခုကိုလည်းပိုက်ဆိုင်ထားကြတယ်။ပြင်းစရာကောင်းလိုက်တာကွာ။ငါတို့ခရီးတစ်ခုခုကိုထွက်ကြရင်ကောင်းလိမ့်မယ်ဟဲ့။ကြွက်ဦးကြီးကပြောတယ်။ကြွက်ဖြူမလေးကဟုတ်တယ်ခီးထွက်တာကအတွေ့အကြုံတစ်တည်းကိုကောင်းကောင်းကြားစီရဲ့ခီးသွားမှုဆိုရင်ကျွန်တော်လဲထောက်ခံနေပြုအဲ့ဒီလိုထပြီးအော်လိုက်တဲ့သူကကြွညိုလေးပဲဖြစ်ပါတယ်ကောင်းပြီငါတို့မနေ့ဖြန်စောစောခီးထွက်ကြမယ်နောက်တနေ့မနေ့စောစောမှာရဟန်းရင်ကိုမောင်းတဲ့သူကတော့ကြွက်ဖြူမာလေးပေါ့ကွယ်မြစ်တွေချောင်းတွေတောင်းတွေပေါ်ကကြော်ပြီးတော့ဖြတ်တန်းလာခဲ့ကြတယ်တနည်းအားဖြင့်ရောက်တော့မမျော်လင့်မယ်နဲ့လေပြင်းမုန်တိုင်းတစ်ခုကြပါလေရောရဟရင်လေးလည်းအလူအလေခန့်လိုက်ရရဲကြွဖြူမာလေးကျွမ်းကျင်လို့မုန်တိုင်းတရနေလွတ်မြောက်ပြီးထွက်လာခဲ့ကြတယ်။ဒါပေမဲ့သူတို့ရောက်လာခဲ့တဲ့နေရာကတခါမှမမြင်ဘူးမတွေ့ဘူးတဲ့ဒေသစိတ်တစ်ခုဖြစ်နေပါတယ်။ကြွဦးကြီးကျမတို့တခါမှမြင်ရဘူးကြတဲ့နေရာကိုရောက်လာခဲ့ကြပြီ။ဟုတ်တယ်ငါတို့တနေရာမှာနားကြားရအောင်ဟဲ့။ပတ်ဝန်းကျင်ကိုလည်းလည်လာရင်းနဲ့ပေါ့။ရင်မြန်ကိုလည်းပြင်ဆင်တာပြင်ရမယ်တော်တော်ကိုအထိနာသွားတဲ့ပုံရတယ်ရဲတိုက်ဟောင်ကြီးတစ်ခုကိုမြင်လိုက်ကြရပါတယ်ဟိုမှာရဲတိုက်ကြီးအတော်ပဲမိုးလုံလေးလုံးနားရမယ်ကြော့ဖြူမာလေးကရင်မြန်လေးကိုရဲတိုက်ကြီးရဲ့ပဒင်းမောင်းတစ်ခုကနေမောင်းဝင်ခဲ့ပါတယ်အထက်ရောက်တော့ကျမ်းမြေပေါ်မှာရန်နာလိုက်တာပေါ့ကြွညိုကအရင်ကျမ်းမြေပေါ်ခုန်ဆင်းလိုက်တယ်ဟေးဘယ်ကမှရှောက်မသွားနိုင်ဘူးနော်ကျွတ်ဦးကြီးကကျွတ်ညူကိုတတိပေးလိုက်တယ်။ကျွတ်ညူဟာအင်မတန်မှဆက်ဆုတက်လို့ဖြစ်ပါတယ်။ရဟရင်လေးဟာထင်သလောက်ဆမ်းမချွရင်ခဲလို့တော်သေးရပေါ့။နည်းနည်းပါးပါးလောက်ပဲပြင်ဆင်ပြီးစီးသွားပါတယ်။ရဲတန်ဟောင်းကြီးရဲ့ပုံတံတန်ကထူးကြတဲ့၊ခြောက်ချားစရာလည်းကောင်းတယ်၊စိတ်ဝင်စားစရာလည်းကောင်းတယ်။အခန်းတွေထဲမှာပစ္စည်းအဟောင်းတွေတော်တော်များများကိုတွေ့လိုက်ကြရတယ်။ဒါမျိုးသားကြီးတဦးဦးကနေထိုင်ခဲ့တာဖြစ်မဲကွာ။ကျွတ်ဦးကြီးကသူတို့ကိုဥဆောင်ပြီးခေါ်သွားပါတယ်။လှေကားတစ်ခုရဲ့ထိပ်မှာပကြီးကားကြီးတစ်ချက်ကိုတွေ့လိုက်ကြရတယ်။မျိုးစားကြီးတို့ထင်ရတဲ့သူရဲ့ဓပုံတစ်ပုံပဲဖြစ်ပါတယ်။ဓပုံရဲ့အောက်မှာရှေဟအဝိအစားနဲ့ကျွတ်ကလေးတစ်ကောင်ရဲ့ပုံကိုပါဆွဲထည့်ထားတယ်။ကျွတ်ကလေးရဲ့မျက်လုံးတွေဟာမိမိနဲ့မို့သူ့ကိုကြည့်ရတာတနာစရာတော့ကောင်းပါသေးတယ်။လှေကားပေါ်ကနေဆင်းလာခဲ့ကြတဲ့အခါပကြီးကားရဲ့ကျွတ်ရုံလေးကလှုပ်ရှားလာတဲ့အသက်ဝင်ပြီးတော့ထွက်လာခဲ့ပါတယ်။ဟေးခဏလေးနေကြပါဦးပြောစရာရှိလို့အနောက်ကနေလှမ်းခေါ်လိုက်တဲ့အတန်းကြောင့်လှည့်ကြည့်မိလိုက်တာပေါ့ကြော့ကလေးဟာလေထဲမှာဝဲပြန်ပြီးတော့သူတို့ရဲ့အနောက်ကလိုက်လာခဲ့တယ်ဟင်ရှင်ဟိုပကြီးကားရရဟုတ်ပါတယ်ကျွန်တော်ကမျိုးစားကြီးရဲ့အချစ်တော်ဖိုးမေးပါခင်ဗျားတို့စီကအကူအညီတစ်ခုတောင်းကျင်လို့ကြော့ဦးကြီးကမိပါတယ်နေပါဦးမင်းကကြော့တစီလားငါတို့တော့မချောက်ပါနဲ့နော်မင်းတို့လည်းငါတို့ကဘာအနှောင့်အယှက်မှမပေးဘူးဟုတ်ပါတယ်ခင်ဗျကျွန်တော်ခင်ဗျားတို့ကိုယုံကြည်ပါတယ်ဟောရင်ရဲတိုက်ကြီးရဲ့တနေရာမှာယတနာပစ္စည်းတွေဝတ်ထားတာရှိပါတယ်ဒါဟာမျိုးစားကြီးပိုင်ဆိုင်တဲ့ပစ္စည်းတွေပါအော်တရားရစရာပဲမျိုးစားကြီးတေးသွားခဲ့တာတော့သူ့ရဲ့ပိုင်ဆိုင်မှုတွေကိုယူမသွားနိုင်ပါလားဒါပေမဲ့သူထိန်းသိမ်းထားခဲ့တဲ့ပစ္စည်းတွေကိုကျွန်တော်တယောက်တည်းသိခဲ့တာပါအခုတော့လောဘကြီးရဲ့တိုက်သမားတွေကတဲလိုစားတွေနဲ့ပစ္စည်းနေရာကိုရှောက်ခွေလာကြတယ်။မြေခွေးငတိုးတို့အုပ်စုကလည်းယရနာတွေထားခဲ့တဲ့နေရာကိုရှောက်ခွေတွေ့ရှိထားကြပါပြီ။သူတို့ယရနာတွေကိုယူသွားကြတော့မယ်။ကုညီနာရဲ့ကုညီကြပါဦး။စက်တစီဖိုးမေကအကူညီတောင်းပါတယ်။ပါရှင်မရှိရောက်တဲ့ပစ္စည်းတွေကိုယူတာပဲယူပလိစီပေါ့။ရှင်းရပါဖြစ်လို့စိုးရိမ်နေရတယ်။သူတို့ကမတမာသူတွေဖြစ်နေလို့ပေါ့ဗျ။ဒါရီကိုထုခွေပြီးတော့အသိတော်တဲ့နေရာမှာအတောင်းပြုကြမှာစိုးရိမ်လိုပါ။ကဲဒါဖြင့်ငါတို့ချင်းနေသွားပြီးတော့လေးလာကြရအောင်။သူတို့မသိရောက်သွားကြမှာဖြစ်မယ်ပြို့။ဖိုးမေကရှေ့ရနေထွက်သွားပါတယ်။မြေတိုက်ခန်းကြီးတစ်ခုစီကိုရှေ့ရှုပြီးတော့သွားကြတယ်။မြေတိုက်ခန်းထဲကိုဆင်းတဲ့အဖုတ်တကဟာပွင့်နေပါတယ်။
ညခွေးငတူတို့အုပ်စုရဲ့လက်ချက်ပဲဆိုတော့တည်လိုက်ကြရတာပေါ့ကြွက်ကလေးဖိုးမင်းဟာလေကားပေါ်ကဒီအတိုင်းပဲမစင်းပဲလေလေးကနေဆင်းသွားတယ်ကြွက်ညူကဘာပြောတယ်လဲဆိုရင်တော်တော်ချင်းအောင်ညောင်းတက်တာတော့ပဲလေကားတဲ့အဆုံးကိုရောက်သွားခဲ့ကြပါတယ်အခန်းထဲကအတန်တွေကြားလိုက်ရတယ်ငါတို့တော့တထဲဖြစ်ပြီဟဲ့မီလီယန်နာတထဲကြီးငတူဆိုတာကဘာမမအချမ်းသာဆိုတထဲကြီးပေါ့ညခွေးငတူဟာရတနာပုံကြီးပေါ်မှာထိုင်နေပြီးတော့အာရပါရရှိမောနေတယ်။ငွေတင်းကားတွေအဖိုးထံရတနာတွေကိုကောင်းမွန်အောင်မြှောက်ပြီးကစားနေပါတယ်။အဲ့ဒါမြေခွေးငတိုးနဲ့သူ့တပည့်တွေပဲ။ဖိုးမီးကတူတူလေးပြောတယ်။ငတိုးရဲ့တပည့်တွေဟာပါလာတဲ့အိတ်ထဲရတနာတွေကိုထည့်နေကြပါတယ်။ကျွတ်ဦးကြီးကငါတို့လိုသေးကွေးတဲ့အကောင်ကြီးကဒီကောင်တွေကိုရှင်းဖို့ဆိုတာမလွယ်လှဘူး။ဒီတော့ကောင်တွေကအကြံစီတွေထုတ်ကြရတယ်ကျော်တစီဖိုးမီကိုကြွညိုကဘလို့ပြောတယ်လဲဆိုရင်မင်းကကိုဖြောင်းလို့လည်းရတယ်ဒီတော့ဟိုးကောင်တွေကိုတူတူလေးကပ်ပြောလိုက်တဲ့အခါဖိုးမီသဘောပေါက်သွားပါတယ်မြေခွေးငတိုးရဲ့ခေါင်းကိုလက်နဲ့ပုတ်လိုက်တယ်ဟေးငါကောင်ကိုပုတ်တာဘဲကောင်လဲကွာဘာလဲမင်းကငါ့ကိုအာခံတာလားယတနာတွေကိုရပြီဆိုပြီးတော့မလေးမဆတော့လုံမယ်မကြမ်းနဲ့နော်ဒါမင်းတို့နဲ့ဘာမှမဆဘူးငါကောင်းဆောင်ငါဝေပေးမှရမယ်ငတိုးရဲ့တပည့်တွေကမကြင်မနဲ့ဖြစ်သွားခဲ့ကြတယ်ဘာလဲကွာ तू ကငါတို့ကိုပေးစင်တယ်လို့ပေးပြီးခေါင်းပုံဖျက်ဦးမယ်ထင်နေဒီလိုမတရားလုပ်လို့ဘဲရမလဲကွာဒီယတနာတွေကိုငါတို့လည်းအပင်ပန်းခံပြီးရှာကြရတာပဲငါတို့ဘာသာငါတို့ထိုင်တဲ့လောက်ရှိမယ်ဘာဖြစ်သေးလဲတယောက်စီပွားစီပွားစီနဲ့မကြင်မနဲ့ဖြစ်နေကြတယ်ကျော့ဖြူမလေးကထောက်တန်းပေါ်ကနေအုတ်ကြိုးတစ်ခုကိုတွေ့ရနဲ့အားဆိုင်ပြီးတွန်းချလိုက်တယ်မြေခွေးငတုံးရဲ့ခေါင်းပုံကိုကြာသွားပါလိရောအမလေးဟဲ့ကောင်နေမင်းတို့ကငါ့ကိုတေချောင်းကြံတာလားကွခမားကျွန်တော်တို့ကိုအလကအပြစ်မရှိအပြစ်ရှာနေရဲ့ယရနာတွေကိုတအူးတဲ့အပိုင်စီးကြံတာနဲ့ဒီလိုလောက်တာတော့ဘယ်ကောင်းမလဲဆရာနဲ့တပည့်တွေစကားများကြပြီးတော့တပ်ပုတ်ကြပါလေရောမြေခွေးငတိုးကတပည့်တအူးရဲ့မျက်နှာကိုလက်သေးနဲ့ထိုးထက်လိုက်တယ်အာတေပါပြီတင်မောင်းကိုအဆူးသွားတဲ့အတွက်အသက်ကိုအော်ဟစ်လိုက်ပြီးထွက်ပြေးသွားပါလေရောလေကားမှတ်လို့ခုန်ချလိုက်တာဗရင်းပေါင်ကြီးဖြစ်နေရဲ့ရေပြင်းကြီးတစ်ခုကရဲရန်ကြီးရဲ့အပြင်မှာစီးပြီးတော့ခံနေပါတယ်။အဲရီလုံနဲ့ရေထဲကိုထိုးချသွားပါတော့တယ်။အဲရီချိန်မှာနှိချိုမိချောင်းကြီးတစ်ကောင်ဟာရေထဲရနေပေါ်လာပြီးတော့တအားထိုးလိုက်ပါလေရော။ကဲတော်မူကြပါ။ကြောက်တစီဖူမီကမြေခွေးနှစ်တူရဲ့မျက်နှာကိုကပ်ပြီးတော့သူ့မျက်နှာကိုအကြီးကြီးလှုပ်ပြလိုက်တဲ့အတွက်တဲ့ရဲ့သူရောသူ့တပည့်တွေပါငဲတမ်းမအောင်အော်ပြီးတော့ထွက်ပြေးကြပါတယ်။ပရင်းပေါက်တရားနဲ့တူပြီးတူကြကုန်ကြတဲ့မိချောင်းကြီးလည်းသူတို့ကိုမြင်ရောတအားထိုးပြီးတော့လိုက်ပြန်ပါလေရောဟာဒီနေ့ကတော့ငါကံကောင်းတဲ့နေ့ပါလားရေစင်းကူးကြပြန်ပြီဟဲ့ကဲကြပါအောင်ကဲကြပါအောင်ညီခွေးငတိုးတို့ရဲ့ကဲကြမာကတော့မတွေးဝင်စရာပါပဲရဲလိုက်ကြီးပေါ်မှာတော့ကြော့ကလေးဖိုးမင်းဟာကြော့ဖြူမလေးတို့ကိုတိတ်ပြီးတော့ကျေးဇူးတင်နေမိရဲ့ခမားတို့ကူညီရဲ့အတွက်ပဲပစ္စည်းကိုမှမတမာသူရဲ့လက်ထဲရမသွားခဲ့ရတာပါကျေးဇူးအထူးတင်ပါတယ်ခင်ဗျကျမတို့လည်းအကြောင်းတိုက်ဆိုင်လို့ကုညီကွင်းရတာပါအဆင်ပြေသွားလို့ဝမ်းသာမိပါတယ်သူတို့ဟာရဲလိုက်ကြီးဘော်ကိုပြန်ပြီးတက်လာခဲ့ကြပါတယ်ကျော့တစီလေးဖိုးမီကသူတို့ကိုနှုတ်ဆက်တယ်ကျွန်တော်ပြန်ခွင့်ပြုပါဦးလေးလေးမှလူလို့ပြန်တန်းသွားပြီးတော့သူ့ရဲ့ပကြီးကားလေးကိုပြန်ဝင်သွားပါတော့တယ်तू ကတော့အေးအေးဆေးဆေးဖြစ်သွားပြီပေါ့လေငါတို့လည်းသူတစ်ပါးရဲ့အခက်ခဲကိုကူညီနိုင်ခဲ့တာပေါ့အဲဒီနောက်မှာတော့ရဟယင်းလေးစီးပြီးတော့ရဲလိုက်ကြီးကနေထွက်ခွာခဲ့ကြပါတော့တယ်ပုံမြင်လေးကတော့ဒါပါပဲကွယ်ဒီပုံမြင်လေးကိုအစားအနေအဆုံးတိုင်းနားဆင်ပေးခဲ့လို့လည်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်